ထိုင်းနိုင်ငံတောင်ပိုင်းရနောက်ကျင်းထောင်ကနေလွတ်ရဆေးလို့ပြန်လွှတ်ပေးလိုက်တဲ့မြန်မာအလို့သမားတွေကိုစစ်ကောင်စီကစစ်မှုထမ်းဖို့ပြန်ခေါ်သွားတယ်လို့ရှစ်ပြောင်လို့သားကူညီပေးအဖွဲ့ကပြောပါတယ်။စက်တင်ဘာလ26ရက်မနေ့ပိုင်းကရနောက်ခရိုင်တာဝန်ရှိသူတွေနဲ့မြန်မာတန်ရုံအလို့သမားတန်ရာရှိတို့ဟာလွတ်ရဆေးမြန်မာလို့သားအမျိုးသားအမျိုးသမီးစုစုပေါင်း129ဦးကိုပြန်ပို့ပေးခဲ့ပါတယ်။ကောတောင်အနာပိုင်တွေကခရိုင်လိုကိုဗစ် -19 စစ်ဆေးပြီးနေရက်ကိုပြန်မပို့ပေးတော့ပဲစစ်တပ်ထဲကိုတန်းပြီးခေါ်ဆောင်သွားတယ်လို့ရနောက်အခြေဆိုင်မေတ္တာတဟာယနိုင်ရေးကူညီမှုအသင်း SAFWA ဥက္ကဋ္ဌကိုသားကျော်က DBB ကိုပြောပါတယ်မနေ့9နိုင်ကျော်ပြန်ပို့ပေးလိုက်ပေမဲ့ညပိုင်ကျတော့162စစ်တပ်ကအကုန်ခေါ်သွားတယ်လို့ပြောပါတယ်ထိုင်းတောင်ပိုင်း KI တီးတီးမှာပြစ်ဒဏ်ခံယူပြီးလွတ်ရဆေးတဲ့မြန်မာနိုင်ငံသားတွေကိုရနောင်းကနေတဆင့်မြန်မာနိုင်ငံကော့တောင်မျိုးဘက်ကနေပြန်ပို့နေတာပါစစ်ကောင်စီဘက်ကပြည်သူများစစ်မှုထမ်းဥပဒေကြေညာပြီးတဲ့နောက်ရနောင်းလဝကအချင်းထောင်ကနေရပြန်ဖို့စောင့်နေတဲ့သူတွေကိုအရင်လိုကြကြမထားပဲပြန်ပို့နေတာဒီစက်တင်ဘာလအတွင်းမှာတင်3ချိန်ပြန်ပို့ခဲ့ပြီလို့ကိုသားကျော်ကဆက်ပြောပါတယ်ထိုင်းမှာဖက်စီခရရတဲ့မြန်မာတွေဟာခိုးဆိုးလူဝက်စားတဲ့ရာဇဝမှုတွေကြောင့်မဟုတ်ပဲရထိုင်ခွင့်စာရွက်စာတမ်းအထောက်အထားမပြည့်စုံတာအလို့သမားဥပဒေနဲ့မညီညွတ်တာတွေဖြစ်တယ်လို့ဆိုပါတယ်ရှင်